အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မြန်မာနှစ်သစ်ခုအချိန်အခါသမယကနေစပြီးတော့စိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလူချင်းတဲ့အရာတွေကိုလည်းအမြန်ဆုံးရရှိပါစေလို့ဆုမတော်တောင်းပေးပါတယ်